နှုတ်မဲမင်္ဂလာပါကျွန်တော်ဒီနေ့ဗီဒီယိုလေးမှာမျှဝေပေးသွားမယ့်နေ့ပညာလေးကတော့ Telegram ကဖုန်းစတိုရီကိုဒိုလေးနေရာယူနေပါတယ် Telegram ကဗီဒီယိုတွေကို automatic download ဆွဲနေပါတယ်ဆိုတော့မိတ်ဆွေတွေအတွက်အခက်အခဲလေးတွေကိုဖြေရှင်းနေလေးဖြစ်ပါတယ်ဒီနေ့ပညာလေးကဖုန်းစတိုရီအတွက်ဒါမှမဟုတ် data ကုန်ကြမှုကိုပါရှုတ်ရှားပေးသွားမှာမို့လို့ဗီဒီယိုလေးကိုအဆုံးထိကြည့်ပေးဖို့တောင်းဆိုပါတယ်ပထမဦးဆုံးအနေနဲ့ Telegram တွေကိုဝင်ပြီးပေဖက်အပေါ်ဆုံးမှာရှိတဲ့ menu လေးကိုတစ်ချက်နှိပ်ပြပါ menu လေးပေါ်လာရင် setting ကိုဆက်နှိပ်ပြပါပြီးရင် data and storage ဆိုတာလေးကိုဆက်နှိပ်ပါပြီးရင်ပေဖက်အပေါ်ဆုံးမှာရှိတဲ့ storage using ဆိုတာလေးကိုထပ်နှိပ်ပြပါဒီ device store အောက်နားလေးမှာရှိတဲ့ clear telegram cache ဆိုတာလေးကိုတစ်ချက်နှိပ်ပြပါဒီနေရာမှာကျွန်တော်ကတော့ video file တွေပုံမနေပါဘူးကျွန်တော်ကတော့ video file တွေရှင်းပြတတ်မလို့ပုံမနေတာပဲဖြစ်ပါတယ် okay နှိပ်လိုက်ပြီဆိုလို့ရှိရင်ကိုက background တွေကိုရှင်းမှာလဲပေါ့နော်ဥပမာကိုက video တွေကိုပဲရှင်းရှင်းနဲ့ပုံတွေကိုမရှင်းပြဘူးဆိုလို့ရှိရင် photo နေရာက select ကိုဖြတ်လိုက်ရုံပဲဖြစ်ပါတယ်โอเคကျွန်တော်ကတော့ကလုံးရှင်းမှာဖြစ်တဲ့အတွက် clear cache ကိုနှိပ်ပြီးအားလုံးကိုရှင်းပြလိုက်မှာဖြစ်ပါတယ်โอเคဒါဆိုရင် Telegram ရဲ့ storage ကိုရှင်းပြီးရဖြစ်ပါတယ်နောက်ဆုံးအနေနဲ့ video တွေတပ်ပုံတွေကို auto မတောင်းရှင်လို့တော့ပိတ်တနေလေးပဲဖြစ်ပါတယ်โอเคသူကလည်း setting ထိကပဲသွားမှာဖြစ်ပါတယ်ပြီးရင် data and storage ဒါလေးကိုထပ်သွားပါမယ်Okay အဲ့ဒါဆိုရင် automated download media ဆိုပြီးစာကြောင်းလေးကိုတွေ့ပါလိမ့်မယ်အဲ့အောက်ထဲလေးမှာရှိတဲ့ဒီမကြောင်းလေးကိုပိတ်လိုက်ရုံပဲဖြစ်ပါတယ်အဲ့ဒါဆိုရင် automated download လုပ်နေတဲ့ဟာလေးကိုပိတ်လိုက်တာပဲဖြစ်ပါတယ်အားလုံးအဆင်ပြေကြလိမ့်မယ်လို့မျှော်လင့်ပါတယ်ဒီဗီဒီယိုလေးကမိတ်ဆွေတို့အတွက်ဇုံတရားကြိုးရှိမယ်ဆိုလို့ရှိရင် like and subscribe လေးလုပ်ထားပြီးတော့မှအားပေးခဲ့ပါဦးလို့တောင်းဆိုပါတယ်အားလုံးကိုကျေးဇူးတင်ပါတယ်နောက်ဗီဒီယိုမှာပြန်တွေ့ပါမယ်ဘိုင်ဘိုင်